ကျွန်တော်ရဲ့ချမိတ်ဆွေတငယ်ချင်းညီကိုမောင်နှမတွေအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Project Channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့ကျွန်တော်ဒီအကင်ဆက်ပေါ့နော်အကင်ဆက်လေးပြင်တဲ့နီးရဲ့နောက်ဆေးကြောတဲ့နီးလေးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးတစ်နေ့ကုန်လုပ်နေရတဲ့เนาะဗီဒီယိုလေးတင်တာနောက်ကျသွားတာကိုကျွန်တော်တောင်းပန်ပါတယ်ခင်ဗျာကျွန်တော်ဒီ channel လေးကနေဒီလျှက်ဆက်ပစ္စည်းတွေချွတ်ယွင်းချက်တွေပစ္စည်းနေတာလေးတွေကိုပြန်လဲကောင်းမွန်အောင်เนาะညှဝေပေးပါတယ်နောက် electronics နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပေါ့ဗျာเนาะအခြားဒီဘူဒ္ဓရမယ့်အကြောင်းအရာလေးတွေကိုစင်ဆက်မပြတ်ညှဝေပေးနေတာဖြစ်ပါတယ်ခင်ဗျာเนาะဒီနေ့ကျွန်တော်ဒါအခုအကင်ဆက်လေးကကျွန်တော်မီးချောင်းကွိုင်ပေါ့เนาะကွိုင်ကလည်းပြစ်နေတာအထဲထဲကဒီသုံးတာကြာတော့ဒီတန်ကြီးတွေတက်ပြီးတော့အောက်ခံပြားတွေလည်းပစ္စည်းနေရပါဗျာနော်အဲ့ဒါကိုကျွန်တော်ကအောက်ခံပြားလေးလည်းအစားထိုးမယ်ကွိုင်လေးကိုလည်းကျွန်တော်ပြန်ပြီးတော့ဆက်ကြည့်မှာပေါ့ဗျာနော်ရတော့ရညာပေါ့နော်အကျစေးကြောတဲ့နီးရယ်ပြုပြင်တဲ့နီးရယ်ဆိုပြီးတော့ကျွန်တော်ခေါင်းစဉ်လေးပေးထားပါတယ်ဗျာနော်ခုရန်ဆုံးသာကျွန်တော်ဒီအကင်ဆက်ကလေးကိုဒါကာဗာဖွင့်နေတာပါနော်ဒီကင်ဆက်လေးကကျွန်တော်တို့ဒီပေါင်မုံလေးတွေပါလေးတွေလည်းกินလို့ရတယ်မုံဖုတ်လို့လည်းရတယ်နောက်တစ်ခါအသားငါးပေါ့နော်အသားငါးလေးတွေလည်းกินစားလို့ရပါတယ်ဗျာနော်အဲ့ဒါလေးကျွန်တော်ဒီမီချောင်းကွိုင်လေးကျွန်းသွားလို့ပြတ်သွားလို့ပေါ့ဗျာနော်အဲ့ဒါလေးကိုကျွန်တော်ပြင်ကြည့်မှာပေါ့နော်ဒီမှာအထဲထဲကလည်းကျွန်တော်တို့တော်တော်ဆွေးမြေ့နေပါပြီနော်အဲ့ဒါကြောင့်မို့ကျွန်တော်အရင်ဆုံးဒီကွိုင်မီချောင်းလေးပေါ့နော်ကွိုင်မီချောင်းလေးကိုအရင်ဖြုတ်ကြည့်မယ်ပြီးရင်ပြန်ဆက်လို့ရရင်လည်းဆက်မှာပြီလောလောဆယ်တော့ကွာရင်တော့ကျွန်တော်အသက်မဝယ်သေးပါဘူးเนาะအသုံးပြုလို့ရအောင်เนาะလုပ်ကြည့်အောင်မှာဖြစ်ပါတယ်ဗျာเนาะဒါကွာလေးတွေကွာရဲ့တာဟောပေါ့เนาะ connection လေးတွေရင်ဖြုတ်တာပါပြီးရင်သူကခုဒီသတ္ထုပြားလေးနဲ့ပေါ့เนาะအဲ့လိုလေးသူအဲ့လိုလေးဖြုတ်အောင်မှာပါเนาะဟိုဘက်ဒီဘက်ပေါ့နော်နှစ်ဖက်ဖြုတ်အောင်မှာဖြစ်ပါလေဗျာနော်သူကအပေါ်မီးအောင်မီးခေါ်မှာပေါ့နော်မီးချောင်းနှစ်ခုပါပါတယ်အထက်တစ်ခုအောက်တစ်ခုပေါ့နော်ဒါကျွန်တော်ဒါမီးချောင်းလေးဖြုတ်လိုက်ပါပြီကွိုင်ပြတ်နေတာပေါ့နော်ကွိုင်ပြတ်တော့အပူမလာတော့ဘူးပေါ့နော်အဲ့လိုလေးဖြည်းဖြည်းလေးနော်ဖြည်းဖြည်းလေးဆွဲထုတ်လိုက်ပါပြီကွာငါလည်းတော်တော်လေးသုံးတာလည်း5-6နှစ်လောက်နော်5-6နှစ်9နှစ်လောက်ရှိမှသာသေချာတော့မမှတ်မိတော့ဘူးနော်ကဲအဲ့ဒါလေးကိုကျွန်တော်ပြန်ဆက်ကြည့်မယ်ဒီအောက်ခံပြားကလည်းဆွေးနေပြီဆိုတော့ကျွန်တော်ကအဲ့အောက်ခံပြားလေးကိုသွတ်ပြားလေးပေါ့နော်သွတ်ပြားလေးနဲ့အစားထိုးပြီးတော့အောက်ခံပြားလေးလဲမယ်နောက်ပြီးရင်အထဲထဲကဒီတန်ကြီးတွေကိုလည်းဆေးမယ်ပေါ့ဗျာနော်ဆေးရသလောက်ပေါ့နော်တန်တန်ရှင်းရှင်းလေးလည်းဖြတ်သွားအောင်နောက်ပြန်လဲအသုံးပြုလွယ်လဲရအောင်ကျွန်တော်လုပ်ကြည့်မှာဖြစ်ပါတယ်နော်ကျွန်တော်တကယ်ချင်းနေအိမ်မှာသလိုသုံးလို့အဆင်မပြေတော့တဲ့သလိုအကင်ဆက်လေးတွေရှိရင်လည်းကျွန်တော်လိုက်ပြီးတော့ဒီလိုကိုယ်တိုင်ပြင်လို့ရအောင်ကျွန်တော်ဒါဗီဒီယိုလေးနဲ့ပေါ့နော်အသေးစိတ်ကျွန်တော်ရိုက်ကူးပြီးတော့မျှဝေပေးတာဖြစ်ပါတယ်ဗျာနော်ကျွန်တော်လည်းတနေ့ကုန်ကြာသွားလို့လည်းဗီဒီယိုတင်တာနောက်ကျပါတယ်အဲ့ဒါလေးသိခံပြီးတော့ပေးပါနော်ပြီးရင်ဒီရှေ့အဖုံးကိုအဲ့မှာသူနတ်တွေတော်တော်များတယ်အပေါ်တွေရောအောက်တွေရောဘေးတွေရောပေါ့နော်အဲ့လေးဖြုတ်ပြီးရင်ကျွန်တော်ဒီမှာတခြားဒီဒီဇယ်တို့ဓာတ်ဆီတို့ကြတော့ကျွန်တော်တို့အစားအသောက်ကိုနာမှာဆိုလို့နော်ဒီဇယ်ဓာတ်ဆီနဲ့ဆေးလို့အဆင်မပြေပါဘူးအဲ့ဒါကြောင့်မို့ကျွန်တော်ကအချိုရည်လေးနဲ့ပေါ့ညာအချိုရည်ပလင်းလေးအများကြီးမကုန်ပါဘူးနော်အချိုရည်ဘူးလေးနဲ့ဒါဆေးမှာဖြစ်ပါတယ်ဗျာနော်ဒါအောက်ခံပြားကတော့ကျွန်တော်ဒီဟာပြန်သုံးလို့မရတော့ပါဘူးเนาะအဲဒါကြောင့်မို့ဒီအပြားနေရာကိုသွတ်ပြားလေးစားထက်မှာပေါ့เนาะဒီမှာမြင်ရတဲ့အတိုင်းပဲเนาะတန်ကြီးကတော်တော်လေးတန်ကြီးစားပြီးတော့ဆွေးသွားပါပြီเนาะအဲကြဒီနေရာကိုကျွန်တော်သွတ်ပြားလေးစားထိုးပါမယ်เนาะကြံတဲ့ဒီနတ်တွေအောက်ခံနေရတော့အကုန်ပြန်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်เนาะအဲကြတော့ဒီသွတ်ပြားလေးပေါ့เนาะ
တော့ပြားလည်းအသက်မဟုတ်ပါဘူးကျွန်တော်ဒါပေမဲ့ကောင်းတော့ကောင်းပါသေးကောင်းတဲ့နေရာလေးယူပြီးတော့ပေါ့နော်ကောင်းတဲ့နေရာလေးကိုသူ့အတိုင်းတာလေးအတိုင်းကျွန်တော်တို့ဒါကကြီးလေးနဲ့ကိုက်မှာဖြစ်ပါနော်ဒီမှာကကြီးကတ်တဲ့နေရာမှာလည်းသတိထားဖို့လိုပါနော်လက်ရှတတ်ပါတယ်ဗျာနော်ကျွန်တော်လက်နည်းနည်းလေးရှသွားတယ်နော်သတိထားပြီးတော့နော်ကကြီးကိုက်ဖို့လိုပါဗျာတော့ပြားကိုက်တဲ့ခါနော်ဟုတ်ကဲ့ဒါရပါပြီရပြီဆိုရင်ကျွန်တော်ကဒီအတွင်းပိုင်းနေပေါ့နော်တန်ကြီးကိုက်နေတဲ့ဟာတွေကိုခုချူရည်လေးနဲ့ပေါ့နော်အချူရည်လေးနဲ့ကျွန်တော်တို့ခဏလေးနေရာလေးအနှံ့ပေါ့ဗျာနော်နေရာလေးအနှံ့လေးလောင်းပြီးတော့ဘယ်လိုခေါ်မလို့ကျွန်တော်တို့စုတ်တန်လေးနဲ့ပေါ့နော်စုတ်တန်လေးနဲ့နေရာအနှံ့လိုက်ပြီးတော့ကျွန်တော်တို့တုပ်ပေးရမှာဖြစ်ပါတယ်တုပ်ပြီးရင်သူကခဏလေးနေလို့ရှိရင်တော်တော်လေးပေါ့နော်တော်တော်လေးတော့ပြောင်းသွားမှာပါနော်ခုလိုလေးဒါစုတ်တန်လေးနဲ့ကျွန်တော်တို့ဒါအချိုရည်ကိုကုတန်ကြီးလိုက်နေတဲ့နေရာတွေအားလုံးကိုလိုက်ပြီးတော့တုပ်ပေးရမှာဖြစ်ပါတယ်နော်အများကြီးမလိုပါဘူးနော်အချိုရည်တစ်ခွက်စာလောက်ဆိုရင်ဒါဆေးလို့ရပါတယ်နော်ပြီးရင်ကျွန်တော်ဒီရှေ့ကမှန်ဖုံးလေးရတယ်ဒီမှာတော်တော်လေးပေါ့နော်တော်တော်လေးမှိုင်းဆွဲတာခေါ်မှလားကျွန်တော်တို့ကြီးခေါ်မှလားပေါ့နော်အဲ့ဒါလည်းတော်တော်လေးစေ့ယူအောင်ပါပေါ့နော်သူ့ကိုလည်းကျွန်တော်တို့ဒီအချိုရည်နဲ့ပဲစေးမှာပါအခြားဓာတ်ဆီတွေဒီဇယ်တွေနဲ့စေးစရာမလိုပါဘူးဗျာနော်သူခဏလေးအဲ့လိုလေးတုပ်ပြီးတော့ခဏလေးပြတ်ထားလိုက်ပြတ်ထားပြီးရင်ခဏနေရင်ပြန်ပြီးတော့ဒါခုလိုစုပ်တန်လေးနဲ့ပဲတုပ်ပြီးရင်အဝက်လေးနဲ့တုပ်ပြလိုက်ရင်ဒါကြီးတွေအကုန်ကြွတ်သွားမှာဖြစ်ပါတယ်နော်ဒီအချိုရည်လေးကတော်တော်လေးအသုံးဝင်တယ်ဗျာနော်ဒါလိုတန်ကြီးတွေပါလေဆေးတဲ့နေရာမှာတော့အဆင်ပြေတယ်ဒီအစားအသောက်လုံးမှာအစားအသောက်ကိုကင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဓာတ်ဆီတို့ဒီဇယ်တို့နဲ့ဆေးရင်ကျတော့အနံ့ကဒီအစားအသောက်တွေကိုအနံ့နေဆွဲမှာဆိုလို့ပေါ့နော်ကဲဒါလေးကဘယ်လိုခေါ်မလို့ဒီမုံတို့အသားတို့กินတဲ့အခါမှာတင်တဲ့ဆက်ကလေးနဲ့ခွက်ကလေးပေါ့နော်သူ့လဲဒါတန်ကြီးလိုက်နေတဲ့နေရာတွေကိုခုလိုချူရည်လေးနဲ့နော်ဆေးပေးလို့ရပါတယ်ဗျာနော်ဒါကမုံပန်းခေါ်မှာလားမုံကျွန်တော်တို့ပေါင်မုံလေးတွေပါလေးလည်းဖုတ်လို့ရတယ်နော်အဲ့ဒါလည်းကျွန်တော်တို့ခုလိုပဲချူရည်လေးနဲ့ဆေးပြီးတော့ခဏလေးစိန်ထားလိုက်ရင်ဒါကြွတ်သွားမှာပါနော်ဒါကတော့အပေါ်ကအဖုံးပေါ့ဗျာနော်ကျွန်တော်ကတော့ဆေးတဲ့လက်စားနဲ့မို့ဒီ body တွေတခုလုံးရောအဖုံးတွေရောဘန်းတွေရောပေါ့နော်အကုန်လုံးဆေးလိုက်တာပေါ့နော်ဒီအပေါ်အဖုံးတွေစကားတွေကတော့ကျွန်တော်တို့ပြီးရင်ရေလေးနဲ့ပြန်ဆေးပြီးတော့နော်နေဘူးလေးလှမ်းထားလိုက်ရင်လည်းရပါတယ်ဒါမှမဟုတ်ရင်အဝက်ကလေးနဲ့နော်ရေပြောင်းအောင်တုပ်လိုက်ရင်လည်းအဆင်ပြေပါတယ်နော်
ကဲခုလိုအားလုံးစစ်ပြီးဆိုရင်တော့ကျွန်တော်တို့နေပူတဲ့ကိုနော်တနာရီလောက်ပေါ့ဗျာနော်တနာရီသို့မဟုတ်2နာရီလောက်ပေါ့6သွားအောင်ပေါ့နော်အားလုံးကိုနေပူလှမ်းထားမှာဖြစ်ပါတယ်နော်အဲ့ကျနေပူလှမ်းထားတော့မှကျွန်တော်ကဒီအောက်ခံပြားလေးပေါ့နော်အောက်ခံပြားကိုကျွန်တော်အောက်ခံကဘယ်လိုခေါ်မလို့အောက်ခံနက်ကလေးပေါ့နော်ဘာခေါ်မလို့ခွာခေါ်မလားအဲ့ဒါလေးတက်ဖို့ကျွန်တော်နေရာအတိုင်းလေးယူပြီးတော့နော်သူ့နေရာနဲ့သူဖြစ်အောင်ပေါ့ဗျာနော်အတိုင်းလေးယူပြီးတော့ဒါကအောက်ကခွာလို့ခေါ်မှထင်ပါတယ်နော်အဲ့ဒါလေးတက်ပါတယ်ကဲဒါနေဘူးလဲလှမ်းပြီးဆိုတော့အားလုံး6ပြီးဆိုမှဒါအောက်ကနော်အောက်ကဒါတော့ပြားလေးအစားထိုးတာဖြစ်ပါတယ်ဗျာနော်ပြီးရင်တော့ကျွန်တော်တို့ဒါခုနကရှေ့ရဖြုတ်ထားတဲ့ဟာတွေအားလုံးပြန်တက်ပါပြီ။ကွိုင်းကိုကျွန်တော်ပြီးတော့မှပဲတက်လာမယ်နော်ဒီအခုခုနကဖြုတ်ထားတဲ့ဟာတွေအားလုံးကျွန်တော်ပြန်တက်တာဖြစ်ပါတယ်နော်။သူကဘဲ၄လုံးညာဘဲ၄လုံးအပေါ်က၄လုံးပေါ့နော်စုစုပေါင်းနာ6လုံးပါပါတယ်။ကဲအဲ့ဒါလေးလည်းသူ့နေရာနဲ့သူပြန်တက်မှာဖြစ်ပါတယ်ဗျာနော်။ကဲဒါအားလုံးပြန်တက်ပြီးပါနော်တက်ပြီးဆိုတော့ကျွန်တော် coin လေးကိုကြည့်တော့မယ်ထဲထဲက coin လေးပေါ့နော်မီချောင်းတွေက coin လေးပေါ့နော်ဒါကဒီဘက်ညာဘက်ကအစအရင်ကပြတ်တာပေါ့နော်အရင်ကပြတ်နေတာအရင်ကပြတ်တာခုနကအရှေ့ဘက်ကပေါ့နော်အရှေ့ဘက်ကလည်းကျွန်တော်တို့ဒီမှာပြတ်နေတာဆိုတော့ကျွန်တော်ဒီတိုင်းပြန်ထည့်လို့ကအဆင်မပြေတော့ဘူးပြနော်ကျွန်တော်တို့ဖြုတ်လိုက်တော့ငါတော့ရတယ်ပြန်ထည့်တဲ့အခါမှာအဆင်မပြေတော့ကျွန်တော်ကဒီ coin ကိုအကုန်လုံးပြန်ပြီးတော့ဆန့်လိုက်မယ်နော် coin ကိုပြန်ပြီးတော့အရှည်ရအောင်ပေါ့နော်ပြန်ပြီးတော့ဖြန့်ပြီးတော့မှတစ်ခုခုနဲ့ပေါ့ဗျာနော် TU လေးနဲ့ပြန်ပတ်ရင်အဆင်ပြေလောက်တယ်နော် TU နဲ့သူအရွယ်စားက coin ဘတ်ရဲ့အရွယ်စားကကျွန်တော်တို့ TU လောက်နဲ့ဆိုရင်ကွက်တီလောက်ဖြစ်လောက်နော်ဒါ coin ကိုပြန်ဖြည့်နေတာပါနော်ပြန်ထည့်လို့အဆင်မပြေလို့ပါကျွန်တော်ကလောလောဆယ် TU မရှိလို့ကျွန်တော်တော့ဒီတူလေးနဲ့ပေါ့နော်မုံတီစားတဲ့တူလေးနဲ့ပဲပတ်လိုက်တော့မယ်နော် coin ပြန်ပတ်တာပါနော်ဒါ coin ကိုပြန်ပတ်နေတာဖြစ်ပါတယ်ဗျကျွန်တော်ဗီဒီယိုမရှိအောင်လို့เนาะ speed လေးမြန်ထားတာနည်းနည်းလေးကြည့်ရတာတော့နည်းနည်းတစ်မျိုးလေးဖြစ်နေတယ်เนาะအဲ့ဒါလေးတော့သိခံပေးပါเนาะဗီဒီယိုမရှိအောင်လို့ကဲအားလုံးပတ်ပြီးသွားပါပြီเนาะပတ်ပြီးတော့ကျွန်တော်ကဒီတူလေးကိုပြန်ပြီးတော့ဖြုတ်မှာပေါ့ဗျာเนาะရသွားပြီเนาะကဲ coin လေးအဆင်ပြေသွားပြီပေါ့နော်ကဲ coin လေးပတ်ပြီဆိုတော့ခုနကဒီမီချောင်းလေးခေါ်မလားပေါ့နော်သူ့အချောင်းလေးတွေကိုပြန်ပြီးတော့တခြားလေးထည့်ရမှာဖြစ်ပါတယ်ထည့်ပြီးရင်ကျွန်တော်တို့ခုနကညာဘက်ကပေါ့နော်ဒါဘယ်ဘက်ကနေပြန်တက်တယ်ဟိုညာဘက်ကဟာနဲ့ပြန်ပြီးတော့အထဲမှာပြန်ဆက်ရမှာပေါ့နော်ဒီမှာလည်းတေချာလေးလိမ်ပြီးတော့ပေးဖို့လိုပါတယ်ဗျာနော်ဒီလို coin အသစ်လေးဝယ်ရရင်တော့ပိုးအဆင်ပြေတယ်ဗျာနော် coin အသစ်လေးပြန်ထည့်လိုက်ရင်တော့ပို့ပြီးတော့ကောင်းမှာလောလောဆယ်ကျွန်တော်က coin ငါရောင်းလားမရောင်းလားလဲတေချာမသိတာနဲ့ကျွန်တော်ကတော့ဒါရှိတဲ့ဟာလေးနဲ့ဖြတ်အောင်ပေါ့ဗျာစမ်းကြည့်တာပေါ့နော်ပြီးရင်သူ့နေရာနဲ့သူဒါဘယ်လိုခေါ်မလို့ဒီတတ်ထုပြားလေးနဲ့ပြန်ပြီးတော့ဒါကွေးလိုက်ရင်ရပါပြီနော်ပြီးရင်ဒါမီးချောင်းကိုကျွန်တော်ကာဘာလေးပေါ့နော်မီးချောင်းကိုကာဘာလေးပြန်ပြီးတော့သူကလောက်ထားတာနော်ပြီးရင်ကျွန်တော်တို့ဒါ AC ဂျိုးနဲ့ပြန်တက်တာပေါ့နော် AC ဂျိုးကိုသူကအပေါ်မီးပဲထွန်းညင်တာလားနော်အပေါ်ရောအောက်ရောမီးထွန်းညင်တာလားဆိုတော့သူကဆက်လက်တာလေးပါပဲနော်အခုဒါကတော့ဒါ AC
ကွန်ရဲ့ဟိုဘက်စသည်ဘက်စတွေပြန်ဆက်နေတာပါနော်ကျိုးတွေကတော့ကောင်းသေးတယ်ဆိုတော့ကျွန်တော်အသက်မလဲတော့ပါဘူးနော်မူလပါတဲ့ကျိုးလေးတွေအတိုင်းပဲပြန်သုံးတာဖြစ်ပါတယ်ဗျာနော်ကဲအဲ့ဒါလေးပြီးရင်ရှေးကမှန်ဖုံးလေးကိုသူကဒီ spring လေးနဲ့ဆွဲထားတာပါနော်အဲဒါ spring လေးလည်းပြန်တက်လိုက်ပါပြီပြန်တက်ပြီးရင်ကျွန်တော်တို့ဒီခုနကဒီအစားထိုးလိုက်တဲ့ဒီတော့ပြားလေးပေါ့နော်တော့ပြားခေါ်မလားပါနော်တော့ပြားလေးကိုကျွန်တော်တို့နေရာမရွေ့အောင်ပေါ့ဗျာနော်ဒါကအပူကန်တိတ်ပါနော်ရိုးရိုးတိတ်သုံးလို့မရပါဘူးရိုးရိုးတိတ်ဆိုရင်ပျော်သွားမှာပါနော်ဒါကအပူကန်တိတ်ကလေးနဲ့အဲ့လိုလေးကတ်လိုက်တာဖြစ်ပါတယ်ဗျာနော်โอเคနှစ်ဖက်စလုံးကိုဒါအပူကန်တိတ်ကလေးပေါ့နော်တော့ပြားလေးကိုကျွန်တော်တို့အစားထိုးတဲ့တော့ပြားလေးကိုကတ်လိုက်တာဖြစ်ပါတယ်ပြီးရင်ဒါအပေါ်ကနော်ကာဘာပြန်ဖုံးပါပြီသူ့နေရာနဲ့သူဒါနက်ကလေးတွေလိုက်ပြီးတော့နော်တက်လိုက်ရင်ပြီးပါပြီဗျာနော်ဒါမဲ့လောက်ရတာကတော့ကျွန်တော်တို့တနေ့ကုန်နီးပါးလောက်ကြာပါတယ်ဒါကဗီဒီယိုမလို့အသက်အပိုင်းနေကျွန်တော်ဖြတ်လိုက်တာရယ် speed မြန်ထားရယ်ပေါ့နော်အဲတနေ့ကုန်ပါတယ်ဗျာနော်ဒီဆက်ကလေးပြင်လာကဲကျွန်တော်ဒီ channel လေးကိုเนาะအများအားကြည့်ရှုအားပေးနေတဲ့တငယ်ချင်းတွေအားလုံးကိုလည်းကျွန်တော်ကျေးဇူးအထူးတင်ပါတယ်ဗျာเนาะဝါသနာပါတဲ့သူတွေအတွက်လည်းအဆင်ပြေအောင်လို့ကျွန်တော်မျှဝေပေးနေတာဖြစ်ပါတယ်ဗျာเนาะကဲဒါအားလုံးနက်ကလေးတွေလည်းသူ့နေရာနဲ့သူတက်ပြီးပါပြီခွာလေးတွေလည်းတက်ပြီးပါပြီကဲတက်ပြီးဆိုတော့ကျွန်တော်တို့စမ်းကြည့်အောင်ပဲကြံတော့တာပေါ့ဗျာเนาะကဲစမ်းကြည့်ပါမယ်ဒီမှာတော့မုံနေပါလေกินစရာမရှိဘူးရဲ့လောလောဆယ်ကျွန်တော်ဒီတိုင်းလေးပဲစမ်းပြပါမယ်เนาะဒါ AC ပလက်တက်လိုက်ပါပြီကျွန်တော်ကအခု coin နှစ်ခုစလုံးပြမှာဆိုတော့အထက်မီးအောက်မီးနေရာထားလိုက်မယ်เนาะအထက်မီးအောက်မီးနေရာထားမယ်ကဲ power ဖွင့်ပါမယ်เนาะခဏလေးစောင့်အောင်နော်ခဏလေးစောင့်ကြည့်ပါလာပါပြီရနော်လာပြီဘူရှိန်စလာပါပြီရနော်ဒါအထက်မီးအောက်မီးပေါ့နော်အထက်မီးအောက်မီးနှစ်ခုပေါ့နော်ဒါအတွင်းနဲ့ကျွန်တော်အတွင်းနဲ့တစ်ချက်ကြည့်အောင်နော်ဒါကအောက်က coin ဒါကအပေါ်က coin ပေါ့နော်ကဲနှစ် coin လုံးလင်းပါပြီဗျာနော်ကဲအားလုံးအဆင်ပြေပါတယ်ဗျာကဲကျွန်တော်တငယ်ချင်းနေအိမ်မှာသလိုနော်အကင်ဆက်လေးတွေတကယ်လို့သုံးမရရင်အခုနီလန်လေးကြည့်ပြီးတော့အသုံးဝင်မယ်လို့မျှော်လင့်ပါတယ်နော်ဗီဒီယိုလေးကြည့်ရှုအားပေးကြတဲ့ကျွန်တော်ချက်မိတ်ဆွေတငယ်ချင်းအားလုံးနော်အားလုံးအဆင်ပြေကြပါစေအားလုံးကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ